ဆရာတော်ရှင်သမြတ်ဗျာမေကွန်မေလျှောက်ခွင့်ပြုပါရှင်ဗျာမြတ်စွာဘုရားရှင်ရဲ့နရွတ်တော်ဟာယုတ်ထုတွေကလိုပဲရှင်နေရဆိုတာဘုရားလက်ထက်မှာဟုတ်ပါသလားရှင်ဗျာသူကဘုရားရှင်ရဲ့လက္ခဏာတော်အငယ်80ပါရှိတယ်အဲ့ဒီမှာ48ခုမြောက်လက္ခဏာနော်48ခုမြောက်လက္ခဏာမှာအာယတရုစီယကန္နတာဆိုပြီးတော့ဂုဏ်တော်တစ်ခုပါတယ်အာယတဆိုတာရှေလျားတာပေါ့နော်ရုစီရာဆိုတာတင့်တယ်တာကန္နာဆိုတာနရွက်တော်ပေါ့နော်အဲ့တော့ခြေလျားပြီးတင့်တယ်လှပါတယ်နရွက်ရှိတော်မူတယ်လို့ဒါလက္ခဏာအငယ်80ထဲမှာ48ခုမြောက်ဂုံတော်ထဲမှာပါတယ်ဆိုတော့မြတ်စွာဘုရားနရွက်ကခြေတယ်ဒါပေမဲ့ယနေ့ပြောသလိုမျိုးမခြေဘူးယနေ့နရွက်တွေကြတော့ပကြီကားတွေခုနကဆင်းလူတော်တွေမှာနရွက်ကပခုံးထိနေတယ်ပခုံးထိနေအဲ့လောက်တိဘုရားနရွက်မခြေပါဘူးနော်အဲ့လောက်တိမခြေဘူးအဲ့တော့ဘုရားနှွေကပုံမှန်လူထက်တော့နည်းနည်းတော့ရှည်တယ်ပခုံးထောက်တဲ့အထိမရှည်ဘူးဒါတွေကပပူးစရာတွေပကြီးစရာတွေကြောက်တဲ့စရာတွေလက်ချက်ပဲအဲ့ဒါကမူရင်းတမိုင်းချောင်းကိုလေ့လာကြည့်တော့ရှည်လုံးကကြောက်စစ်ပညာတွေမကျွမ်းကျင်တာလည်းပါတယ်မကျွမ်းကျင်တဲ့အခါကျတော့သူတို့ကနှွေပဲ့ကြမှာဆိုလို့နှွေကထိမိခိုင်းမိပဲ့ကြမှာဆိုလို့ဆိုပြီးတော့ထောက်ထောက်ထားတာနှွေကိုသူကအောက်ကထောက်ထောက်ထားတာအရင်တော့ကသူတိတာတယ်တိတာတယ်ဆိုတာကနရွက်ကတက်တယ်အဲ့ဒီကြောက်ခဲလေးကတက်တက်နရွက်ကပခုံးထိတာမဟုတ်ဘူးသူကတက်တက်လေးကြောက်ခလေးနည်းနည်းလေးအဆက်မပြတ်ဖြစ်နေတာပေါ့နော်ကြောက်ကလေးကဆက်နေတာအဲမဖြတ်ပဲနဲ့ထားခဲလိုက်တာပေါ့ခြေလူကြီးတွေထူတာလေခြေလူကြီးတွေရှေးဟောင်းကြောက်စင်းလေးတွေကြီးမိနေတယ်တိလိမ့်မယ်နရွက်ခြေတာမဟုတ်ဘူးနရွက်ကတဝက်လောက်ပဲရောက်တယ်အဲပြီးရင်ပြတ်ကြတော့မှဆိုတော့အောက်ကထောက်ကလေးထောက်ထားလိုက်တာအဲ့ဒီကနေတစင်းနောက်လူတွေကြာသွားတဲ့အခါကျတော့ရှိလူကြီးတွေလုတ်ခဲ့တာသဘောမပေါက်တော့ဘုရားနရွက်ကပဲပခုံးထိတဲ့ပုံစံမျိုးဖြစ်ကုန်တော့နောက်လူတွေထုသမျှအားလုံးကပခုံးထိတဲ့ပုံစံတွေထုကုန်ကြတာเนาะအဲ့တော့မူရင်းကအဲ့လိုမျိုးမဟုတ်ဘူးဟုတ်တယ်เนาะအဲ့တော့မူရင်းကပခုံးမထိပါဘူးလို့เนาะအဲ့တော့ကြောက်စစ်စရာတွေရဲ့လက်ဆွမ်းပြလိုက်တဲ့အတွက်ကြောင့်ဘုရားစင်းတော်ဟာပခုံးထိကုန်တာပါလို့เนาะအဲ့တော့ဒီမှာ online ကလည်းနားထောင်နေကြတာဆိုတော့ကြောက်စစ်သမားတွေအနေနဲ့ဘုရားစင်းတော်ထုလို့ရှိရင်เนาะဘုရားရဲ့နရွက်တော်ကိုပခုံးကိုမထိအောင်ထုကြပါလို့တိုက်တွန်းပါတယ်ဒီညနေเนาะအေးအေး